ဒီမှာဟိုဟာရှင်ဥပကုတ္တရဟန္တာမထင်မြတ်ကြီးရုပ်ရှင်ကားကြီးညီမရိုက်ထားတယ်ပြီးထားမှာကြာသေးဘူးနောက်ပြီးတော့အခုဇလန်တွေအနေနဲ့ညီမပူကောင်လေးညပေါ့နော်အဲ့တဲမှာညီမမိုးထပ်မိကားကြီးတာနဲ့ညီမနည်းနည်းလေးဘယ်လိုပြောမလဲမနာကြီးတဲ့မိန်ကလေးတယောက်အနေနဲ့ညီမပါဝင်ထားပါတယ်ဇလန်တွေညီမတယောက်ဆောင်ထားတယ်ပြီးတော့ရှိုးဝဲတွေရှောက်ဖြစ်တယ်မဂဇင်းကားပါတယ်ရိုက်ဖြစ်ပါတယ်
ဒီမှာဒီကိုင်းမယ်ဆိုတော့ညီမမတက်မှာထားဘူးညီမဘယ်လိုပုံစံမျိုးပဲလာလာညီမရိုက်မယ်အဲဒါပေမဲ့တခုရှိတာညီမနည်းနည်းယောက်ျားလေးခဏကိုအဲ့လိုမျိုးဝဘလို့ခေါ်မလဲအရိုက်ရှိရှိပေါ့နော်ဖြစ်နေတဲ့အတွက်ပဲညီမကိုဒီကြိုက်တာအဲဘယ်ချပေးလာပေါ့နော်အဲ့လိုပြောလို့ရပါတယ်ညီမညီမဖန်စီကားလေးလာတယ်ဆိုတော့ညီမဖန်စီကားလေးရိုက်မှာပါ ညီမအနေနဲ့ဆိုညီမအရင်တက်มาတယ်ဘာလို့လဲဆိုတော့ညီမညီမဒီအနုပညာညီမလုပ်ခဲ့တာနှစ်နှစ်ကျော်ကာလတခုပဲရှိသေးတယ်အဲ့ညီမညီမစတင်လုပ်ခဲ့တာညီမမော်ရယ်နေရတယ်ညီမစတင်ခဲ့တယ်ဆိုတော့မော်ရယ်ကညီမအခုတိရစ္ဆာန်ဘက်ကိုညီမဟိုရောက်နေပြီပေါ့နော်တိရစ္ဆာန်ဘက်ကိုညီမကူးနေတဲ့အချိန်မှာဒီအချိန်နည်းနည်းတာညီမအတွက်တော့အရန်ဟိုတူတူလေးနဲ့ရောက်တယ်လို့ညီမပြောလို့ရပါတယ်အဲ့
ဒီမှာကျွန်တော်ကြီးစုတက်มาတယ်ညီမဟိုဒီမှာစူးစမ်းနေပါတယ်ဗောနော်စူးစမ်းနေပါတယ်ညီမဟိုကားလေးတွေညီမချက်ပြလို့ရတဲ့ကားလေးညီမဟိုဘယ်လိုမလဲအစင်အစင်တင်အလင်းတင်ညီမချက်ပြတော့ပါမယ်အဲ့တော့ညီမအားပေးပါအောင်လို့ဟုတ်